ရဲ့ရိုက်ပုတ်ချက်တွေကိုမြင်မြခံစားပြီးဖြစ်ပါစေတရားမြတ်တော်မူတန်းတူညီမျှမှုနဲ့လွတ်လပ်မှုတို့အတွက်နောက်မဆုတ်စတန်းခြေတက်ကြမယ်ဆိုတာရဲရဲကြီးယုံကြည်ပါတယ်ကျွန်တော်တို့ဟာမတရားတဲ့အာဏာရှင်စနစ်ကိုဗဒုံးမှာလက်မဲ့အောင်ဆုံးမပေးဘဲကျွန်တော်တို့ရဲ့အနာဂတ်ကိုစုပေါင်းအင်အားတွေနဲ့ထိုးစစ်ကြပါမယ်အနိုင်မခံစိတ်ဓာတ်တွေနဲ့စီစီလုံးလုံးဆက်ပြီးခြေတက်မယ်ဆိုရ
Melo Pioja, Nigum Choa Pare, Yerobo, Aung Yami.